အားလုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ်ဟင်းလေးကတော့ကြက်တနီချက်ဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးစေးထားတဲ့ကြက်သားကိုအရသာနဲ့ပါမယ်ရှင်အရင်ဆုံးကျမပဲငှက်ပြားကြီးအနောက်ထည့်ပါတယ်ရှင်ပြီးရင်တော့အကြည်ထည့်ပါမယ်ခရုစီထည့်ပါတယ်ရှင်ပြီးရင်တော့ကျွန်မကြိတ်ထားတဲ့ဂျင်းကိုအရေညှစ်ထည့်ပါတယ်ရှင်ပြီးသွားရင်တော့စားထည့်ပါတယ်ရှင်ကျွန်မအချိုမှုတ်တော့မထည့်တော့ပါဘူးရှင်ဘာလို့လဲဆိုတော့ကျွန်မတကြားထည့်ချက်မှာမဟုတ်လို့ပါပြီးရင်တော့အရသာဝင်အောင်နှက်ပေးပါမယ်ရှင်ဒီချာလေးနှံ့အောင်နေပေးပါမယ်ပူလာပြီဆိုရင်တော့စီထည့်ပါမယ်ပြီးသွားရင်တော့ကျွန်မတကြားထည့်ပါမယ်ရှင်တကြားကိုအရောင်လေးရဲလာတဲ့အထိမှွေပေးရပါမယ်ရှင်ဟုတ်ကဲ့အရောင်လေးရဲလာပြီဆိုရင်တော့ကျွန်မနှက်ထားတဲ့ကြက်သားတွေထည့်ပါတယ်ရှင်ပြီးရင်တော့ကျမတို့မှွေပေးပါမယ်ကြာကြာလေးသူ့လုံးပေးပါမယ်ရှင်စိတ်ရှိရှိနဲ့ကြာကြာလေးဝေပေးရပါမယ်ရှင်
ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မဒီကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့နှံ့အောင်မှုေပေးပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့စောစောကကျွန်မအရသာနေထားတဲ့ဇလုံးလေးကိုရေကျင်းပြီးတော့ကျွန်မထည့်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မအဖုံးလေးအုပ်ပြီးတည်ပါမယ်စူလာပြီဆိုရင်တော့အဖုံးဖွင့်ပြီးတော့မှုေပေးပါမယ်ရှင်ဖြည်းဖြည်းချင်းအဖုံးလေးအုပ်လိုက်ပြန်ဖွင့်လိုက်နဲ့ဖြည်းဖြည်းချင်းနူးအောင်လို့ပေါ့နော်တည်ပေးရပါမယ်ရှင်ပြီးရင်တော့အရသာမြေးကြည့်ပါမယ်ရှင်ပြီးသွားရင်တော့ကျမတို့ကြာလေးတည်ပေးပါမယ်စီပြန်ကြိုက်တဲ့လူကြတော့လဲစီပြန်ပေါ့နော်ကျမကတော့အရည်လေးနဲ့ပါကြိုက်တဲ့အတွက်စီကြံရည်ကြံလေးချက်ပါတယ်ရှင်ပြီးသွားရင်တော့ကျမစိတ်ထားတဲ့ကြက်သွန်လေးတွေထည့်ပါတယ်ရှင်နည်းနည်းလေးမှုေပေးပါမယ်ရှင်ဒါလေးမှုေပြီးတော့ကျွန်မအဖုံးလေးခဏပြန်အုပ်ထားပါမယ်ရှင်ကြက်သွန်လေးတွေနည်းနည်းလေးနူးအောင်လို့ပေါ့နော်ပြီးရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့နည်းနည်းလေးမှုေပေးပါမယ်ရှင်ဒီနေထားဆိုရင်တော့အဆင်ပြေသွားပြီပေါ့နော်ခုဆိုရင်တော့အရသာကောင်းမှုနဲ့ထမင်းစားလဲမိန်နဲ့ကြက်တလီဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်